Chegro Shim Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yita Damayon Jibodwe Tong Yetala Chau Segu Nenai Hocha Sumaro Muato Vedana Nisa Tearo ဘုရားသခင်အဆက်ဆုံးတော်မူဆုံးကိုပြောပြမယ်ဘုရားသခင်ကအဆက်ဆုံးတော်မူဆုံးကိုပြောပြမယ်ဘုရားသခင်ကအဆက်ဆုံးတာဟာဘုရားရဲ့ဝိမှုတင့်တယ်ဒုတိယရာဇဝတ်မှုတင့်တယ်ဆိုတာငါပြောတဲ့ကိုရမရှိဘာလို့ဉာဏ်ဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာဒီဘဝသုတေပြီ နဘဝပြိဋ္ဌေလာရဟအပြစ်တင်တာအကြည့်ဆုံးပဲဒီဘဝသုတိပြီနဘဝပြိဋ္ဌေလာရင်ရကျွတ်တဲ့သက်စုပိုင်းနဘဝပြိဋ္ဌေရူးခြင်းတဲ့ပုဂ္ဂိုလ်ပြိဋ္ဌေမရူးရအောင်အာမထုတ်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဟာအပြစ်တင်တဲ့ပုဂ္ဂိုလ်ငါအဆက်ဆုံးဆုံးပဲလို့ဆိုတာသိသိချာချာတန်ရုပ်မှာလည်းဟောပါတယ် เอ็งกุฏโฐมาแล้วฮอดบาดเลยแล้วจ้ะธรรมะนี่ดีบัวปริเตสุริสิทธิ์จ้ะนบวะปริเตเนี่ยปกโกอ่ะอัจจิตเนี่ยปกโกโหลหมั่นสั่นมาดีบัวปริเตสุติธิ์พี่รอนบวะปริเตเนี่ยบาขอจ้ะบาอัจจิตเนี่ยปกโกโหลหมั่นชะจ้ะเนาะ เออไอ้นี่ก็ธรรมะนี่จี้ๆเจ๋ๆมาปิตกาลนี่ดาโกตกาจะสมมัติเนี่ยพระองค์ก็ดีจิตตินน่ะจောက်เสียกองจุงเว้ยลูกပြောไปแล้วนะท่านนี่ก็นี่ศีลนี้พระองค์ไหนเนี่ยพระเจ้าชื่อตั้วปิตกาลอัจจิตนี่ก็เป้อหมู่บาลูกตั้วต้องน่ะเจ๋ป่ะมาล่ะ ဒီကနောက်ဘုရားဒီဘုရားဖြစ်တယ်မြေတရားလို့ရှင်းနောက်ဘုရားဒီသံဃာနဲ့သံဃာရရပါလို့ဤဆိုတဲ့ပုဂ္ဂိုလ်ဘုရားကအပြစ်တင်တာဒါအကြီးဆုံးဆိုပါရဲ့တဲ့တပည့်တော်အပြစ်တင်တဲ့သူ့ပဲဝေဒနာတော်မူပါလို့ဆိုတာဒီကကျွဲတော်ဆိုးပါမဆိုးပါဘူးလားအမတန်ဆိုးပါတယ်ဆိုတာဒီကဓမ္မရှင်မှတ်လိုက်စမ်းပါဒါပြန်အပြစ်တင်တဲ့ပုဂ္ဂိုလ်ချင်း ဒါကြောတော့ဒီနောက်ဘုရားဓမ္မတွေသိကြပြီနော်နောက်ဘုရားပြိဋ္ဌာန်ရေရှုတောင်းယူတဲ့ပုဂ္ဂိုလ်ဟာဘာပါလဲနောက်ဘုရားပြိဋ္ဌာန်မငြိအောင်အာမထုတ်တဲ့ပုဂ္ဂိုလ်ဟာရောပြိဋ္ဌာန်ငြိမှုမရှိအောင်အာထုတ်လိုက်လို့ရှင်လာပြစ်လို့ကွာဒါပြန်ဓမ္မတွေသတိပေးကြတာကရှုတောင်းမှားနဲ့အာမထုတ်တဲ့ပုဂ္ဂိုလ်ဟာလူမိုင်းဆူတောင်းမှားပြီးနေတဲ့ပုဂ္ဂိုလ်ရဲ့ ลุไม่เนาะอามทุฏฐะปกโกอ๋อไม่ใช่ครับว่าจังอามทุฏฐะปริสัทธมุปบาทก็ไม่ปัดต่อกามบวชปิเสยสาติก็ไม่ลาไปครับโหเกิดโหลาเกิดโหพุ่นเจ้าธรรมะนี่หายอ๋องานนี้ก็เลยเสร็จขึ้นเพียงเตียอามทุฏฐะปริสัทธมุปบาทโดยที่ก็ไม่ปัดโหเกิดก็ไม่ปัดแต่กายเจอรู้เป็นโกยกายเนี่ยเบลงงงอย่างพอไม่ได้ ပြိတ္တိမနည်းရဘူးအဲ့ဒါအပြစ်လက်တဲ့ပုဂ္ဂိုလ်လားပြစ်တဲ့ပုဂ္ဂိုလ်လားဒါပြန်ဒီပြစ်တဲ့ပုဂ္ဂိုလ်ကသူတော်မှားကြောင့်အပြစ်တဲ့တစ်မျိုးတံဃာပြတ်ကိုအာမထုတ်ခြင်းကြောင့်မဉဏ်ဘုံညာမဆိုင်ခြင်းကြောင့်လည်းအပြစ်တဲ့တစ်မျိုးဒါပြန်အပြစ်တဲ့ပုဂ္ဂိုလ်နှမျိုးရှိသည်လို့ဆန္ဒတုတ်တာသေချာဟောပါတယ် เออไอ้พ่อเนี่ยธรรมะเนี่ยญาณเนี่ยสร้างซะพี่เฮ้บรู้ပြောတာမှမယုံဘူးဒုက္ခธรรมကောင်းဆောင်ပြီခရားဟောတာတလုံးမှမလွတ်အောင်ပြောနေတဲ့ဒီပြည့်တဲ့မှုချင်းကြောင်းတော့မယ်ရှားတော့မယ်ဆိုပြီးကြတာရှင်းစွာသူတောင်းထုတ်သူတောင်းထုတ်ပြီးကြလာမှာပြိဿသမုပ္ပါဖြတ်တဲ့ဝိပဿနာမဉဏ်ပေါ်လို့ဓမ္မနေရာကြမယ်လို့သုံးချက်ဖြေချပါ ဘောပါကြအေးဒါဖြင့်ဒကာဓမ္မတို့ဒါဘုရားကြီးအလိုတော်ချက်ပြောသည်မိုင်သစ္စာတိသောဆရာသမားများကပြောတဲ့
alo le e kan yong ba thissa thi thi yo ni le so da ga ju le chin nat la chin nat ba du ga da dharma le chin nat le chin yin khmyar lo nen nen le parisa thum ba set chi lai do ti ba le u ma na nan yut paw la di bwa ma nan yut paw la နိုင်ပေါ်လာလို့ရှိရင်တလာယရဏဆိုတဲ့6ခုပေါ်မှာဖတ်ပါဝေဒနာသဏ္ဍာန်ကံကံကုန်တော့ကာလမယ်သုတိနော်ပရိက္ခမဘကတော့သုတိမပါဘဲနဲ့သူဆက်သွားတယ်ဘုန်းကြီးတွေကဒကာဓမ္မတွေနားလည်မှုရှိအောင်သစ္စင်လိုက်ပြောတော့ကံကုန်တော့သုတိကသဘောကျသုတိဒီမှာဇာတိပြိတ္တေလာဆိုတော့ဒီပြိတ္တာဓမ္မကကိုဒဂါရမတို့နာယုတ္တလာနာဖတ်တဝေဒနာတဏှာဥပါဒံကံဇာရမသုတိဒီဘက်ကပြိတ္တေပေါ့ဗျာဆိုတော့ဒဂါရမလေနှစ်ဘဝဆက်မတော်ဘူးလားဒီဘဝဒီဒဂါမင်းကဒုက္ခသစ္စာဒီဘဝနေခြင်းနာနဲ့နေခဲ့မက္ကမပိုင်ဒုက္ခသစ္စာဤတန်းနေတယ်တပည့်ကြတယ်ဒုက္ခသစ္စာအဆုံးပဲမှာတော့လို့မေးခဲ့တော့ဒီဘဝမှာသုတိမှာဆုံးတယ်သုတိမှာပါသစ္စာဆုံးပါတယ်ဒုက္ခသစ္စာဆုံးတယ်ဆိုတာရှင်းတော့တကယ်ဆိုဒီဘက်ပါစားတယ်ဒုက္ခသစ္စာနောက်ကဒကာဓမ္မတွေပါစားပါလားဩဒီဒုက္ခကြီးဟိုဒုက္ခကြီးလို့ဘုရားဆက်ဆက်ကျင်းမလားဒီဒုက္ခကြီးတော့ဟိုဒုက္ခကြီးလို့ဘုရားဆက်ဆက်တယ်ဆိုတော့ဒီဘုရားဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုပယ်ပို့ပြီးဒီကလာကြုံခံပြီးဒီကလာသွားပြီးဟိုဘုရားဒုက္ခသစ္စာခန္ဓာကိုယ်သွားချမ်းလဘောကြဒီဘုရားဒုက္ခသစ္စာခန္ဓာကိုယ်ကြီးချမ်းပြီးဒီကလာကြောက်ပြီးဒီကရလည်းကဲအချက်ကွဲကျူးနေနဲ့လဲပြီးဒီကရဒီဘဝဒုက္ခသစ္စာကိုယူနေစွန့်ပါရတကားကျွေးနောက်ဘဝအစ်စ်ဒုက္ခသစ္စာသွားချမ်းမထမ်းဘူး။ဆန်းတော့ဒါအစ်စ်တဲ့ပုဂ္ဂိုလ်လို့ဆိုလိုက်ပါလား။ဒါရင်ဘုရားစက်မဆုတ်ဘူးလားစက်ဆုတ်သလား။ဒါဖြင့်ဘုဘဝလူခြင်းတဲ့ပုဂ္ဂိုလ်များဘုရားအကြိုက်လောက်တာလားဘုရားစက်ဆုတ်တာလောက်တာလဲ။ပေါ်ဗလာတကယ်ကျွတ်ပါဘူး။ဒါပြန်ကျွတ်တော့ဒီကားလို့ဆိုရင်အခုဒကာဓမ္မတို့ဘုရားဆက်ဆုပ်တာကိုပြန်မလုပ်တော့ပါဘူး။အမြင်ကျဲတဲ့ပုဂ္ဂိုလ်ကဆက်ဆုပ်လို့ရှိရင်အမြင်ကျင်းတဲ့ပုဂ္ဂိုလ်ကဟုတ်မတင်ပါဘူးလို့ဒီလိုမလာပါနဲ့။အမြင်ကျဲတဲ့ပုဂ္ဂိုလ်ကဆက်ဆုပ်တာကိုအမြင်ကျင်းတဲ့ပုဂ္ဂိုလ်ကဟောတော့ဟောကြတာပဲတို့ဆိုတော့ဟုတ်မတင်ပါဘူးလို့ခင်ဗျားတို့ကဇံလုံးကအနာဘာမရှိဘူးလို့ပြောမနေပါနဲ့မှန်ပါဗျာသဘောကျလားဇံလုံးကအနာဘာမရှိပါဘူးပြောတာဘယ်သူယုံမှာပါတော့ဗျာသဘောပါလားဘုရားပြောရတဲ့ကြားလို့ဆိုရှင်လေးလားခင်ဗျာမဆိုးနဲ့မဆိုးနဲ့ခင်ဗျားတို့ကငါကမှုံမွားမတော့မဟုတ်ဘူးဇံလုံးကဖြစ်နေတာမှန်ပါဗျာသဘောပါလားကောင်းပြီဒါကြောင့်ဘုရားဆက်ဆုပ်တော်မူခြင်းဒီဘဝခန္ဓာကိုသုတိဒုက္ခပြီးနောက်ပရိသေဒုက္ခဆန်းတဲ့ပုဂ္ဂိုလ်ဟာဆက်လက်ဆက်ဆုပ်တယ်အပြစ်တဲ့တဲ့ပုဂ္ဂိုလ်လို့ဆိုလိုက်ပါဘုရားသဘောပါပါဘုရားဆက်ဆုပ်တဲ့ပုဂ္ဂိုလ်တွေလည်းချစ်လို့ပါဝင်အပြစ်တဲ့ပုဂ္ဂိုလ်တွေလည်းအပါဝင်ဖြစ်နေတော့ဒါတော့မိုက်လွန်တော့လေတကယ်ဆိုရင်ကောင်းပါဦးမယ်နောက်ကတကယ်ဓမ္မတွေဒါတော့မိုက်ရင်ကောင်းပါမလားအဲ့ဒါခင်ဗျားတို့အာရမေအာရမရေရောင်ချာကြနဲ့ဟိုစားဟုတ်ကြည့်ဒီစားဟုတ်ကြည့်ပြီးဒီကလာစားရလောင်းရေးထားတာကသစ္စာမပါဘဲနဲ့ရေးထားတော့ခင်ဗျားတို့ကလွန်းနေတာငကောကလည်းလွန်းစိတ်ကမပြောက်ခဲ့တဏှာစိန်စော်တွေကရှိပြီးအဝိဇ္ဇာမှောင်ကြီးကပိတ်ပြီးတဏှာစိန်စော်တွေကလည်းဘုံကနေတဲ့အထဲမှာဒီစားဟုတ်တင်နဲ့တွေ့သွားလို့ရှိရင်ခင်ဗျားတို့ဒီလုံးလုံးကန်ကြောက်ကြပြီလို့ဖြစ်တာပဲကမှတ်ပြီ။ဘယ်လိုမှတ်ကြမလဲ။လုံးလုံးကန်ကြောက်ကြခြင်းလို့လို့တရားကျွေးရှင်းမှာ။ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဒီလုံးလုံးကန်ကိုဘုရားရှင်ကိုရမေကြီးကအနာဘုဒ္ဓရှင်ကိုဟောတာ
ấy là cô không như cả cái đó mà đủ thế nào đấy chỉ có đau khổ gì nó có đau khổ mà chán là ní hả chứ còn đâu ní thế à tâm đàn chạy chạy ní thế này đó chứ lâu yên ya mê lê không như là khó lại cả lâu yên ya mê lê khó lại đấy thu giáo này mà ya lâu mà ya mà sửa ra bây giờ nè bây giờ đâu không nhớ đâu mà ya thu giáo sĩ đó đúng rồi bây giờ bà lưu sửa rồi để anh làm này là bà lưu đề đúng sửa rồi chứ chế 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 anh khăn anh ngạc bà là bà chứ à đi ra dân anh chế bà mà sửa năng yúc đi ra dân anh chế năng yúc phải sửa ra bây giờ bà sao biết này dinh năng vô đồ lạc yếu cố đó là cao, thế đó đi. Nãy mà nãy u phê là, thế nên tâm yếu cái phong nhan chi để ra là sẽ là chưa được tuyệt rồi mấy. Cái giờ tôi gọi chênh nhau. Nãy mà nãy u phê là, thế nên tâm yếu cái phong chi để ra là, nhàn nhạt chết rồi chi để ra là. Phần giờ cái này mà đi ra mới được chứ, cái này mà đi ra nãy u cái mà không đi cũng nó, chi ra này mấy. Nãy hoa nãy hoa mọi đi vào với gái mãi nãy hoa đi gái ra sơn chân giúp gái là phóng chân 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 thúc ra thế sao bà la sửa ra phát lịch xâm bạc nãy hoa nãy hoa phê là thúc ra gà xin thúc ra gà xin là thúc ra gà mạng ấp mạng xin là thế à bởi lúc mắt giảm ấp mạng xin là thế à thế thì sẽ ra phát lịch xâm con nghĩ là gà xia phú nhi phô nãy hoa ấp mạng xin là thế à xia phú nhi phê á thì yêu bí gà lạ thế anh nhìn thấy gì thì cái đó khó ra luôn cái gì đó không được đâu thôi đó không nhớ được cả nhớ luôn mà bây giờ phong đi cái đó chân ai cái gì anh đi cái bốc cái chỉ cần tôi xua rồi chân u bài chân nào xua rồi u bài rằng cảm u bài rằng ai xin gì đó ta dùng này là xin chỉ là cái này này cái thứ nhận được gì đó thôi cái thứ sao về rồi cái thứ cái đó khó xia phong như là kiểu yêu lần gần nhà đó là cô bay nhà nát mắm nhà đi đi đu đu đi áo mà dùng dạng là học cụ cô bay nhà nát mắm nhà đi đi đu đu đi áo mà dùng chi tích xa đi cái là dù lên mà học đi vào bụng đó là lúc quang quang đi thang gì đó mà nàng yêu về là phóc dạng chế xin đi ra về là chi bảo đó bây giờ lúc qua mà nói cho mà, à ta nay yêu về được cũng nhớ gặp nhớ giờ thế, cô gọi anh chị lại để khai nay yêu về là xếp đi về này để chúc các thứ sao về là xưa ra được cái làm gì cả, lúc qua mà quên chi mà vậy này, cái giờ đi đánh giá được là biết được mà làm được, lúc qua anh chị rồi cái làm gì thì thế mà, bây giờ cái làm gì là lúc qua cô gọi anh nhớ rồi, lúc qua anh chị rồi. Chết chạy chết chạy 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 chết rồi xong qua là, ta biết, chết rồi là bao giờ xong qua chuyện gì, vui cười nhà mà hậu chuyện là hậu hậu, ta biết, hậu chuyện là hậu thế đó, chuyện đó là sinh ra người, sinh ra thì nhà đó là cái nhà nó gì đó, nhà nó được rồi, giống như bao cụ mà như này, bao nhiêu nhà anh mà nói đi sao cái phần này là bao cụ là bao nhiêu đấy bao cụ. Nhưng mà nó ế là đi thao chi đâu mà ồ đủ ở lúc nhắn này khăn là xe yào mà bà la sửa đại gái chưa bố nè nhắn này khăn là xe yào mà nó nhắn này bà xe yào
ဲ့ဒီမစိုက်သေးကာလပတ်လုံးဒကာရမရဒကာမဇုံလုံးလားမပြောင်းမစိုက်သေးကာလပတ်လုံးဇုံလုံးလားမပြတ်ပါဘူးဆိုတာဘုန်းကြီးရောရင်းချဒကာရမရမို့အသေးချာတော့ပြောဟောနေပါတယ်ဩညာစိုက်မှညာအမြန်မအမှန်ကိုညဉ့်ဉင်ကမမှန်ဘူးညာညာအော်ဒါပြန်မျက်မြင်နဲ့ဉာဏ်ဉာဏ်ဒီကားလို့ဆိုရင်တည်းတကယ်ကျိုးဘယ်ဟာဒီပြုอ่ะဉာဏ်ဉာဏ်ကိုဒီပြုอ่ะဒါကြောင့်သက်ခွန်ဥဒ္ဒဘာတိဉာဏ်ဉာဏ်ဥဒ္ဒဘာတိသက်ခွန်ဉာဏ်ရဲ့ရှိပြီဥဒ္ဒဘာတိဖြစ်ပေါ်လာ၏ဉာဏ်ဉာဏ်ဒုက္ခသစ္စာကိုသိတဲ့ဉာဏ်ဒီဥဒ္ဒဘာတိဖြစ်ပေါ်လာ၏ဒီမဆက်ကြဉာဏ်ပါဘူးအင်းမျက်မြင်ဟောတာကဉာဏ်ဉာဏ်ဟောတာဒါဖြင့်စွတ်တို့နိုင်ရုပ်ကိုစွတ်တို့ကြည့်ကြပါဦးဘုရားဓမ္မတွေပါကြည့်အောင်ဘုရားနာရုပ်ကိုကြည့်ရမယ်သဘောပါကြဘုရားနာရုပ်ကိုကြည့်တဲ့အခါကျတော့ဘုမျက်လုံးနဲ့မကြည့်ဘဲနဲ့မျက်လုံးမေးတိတရားကျညာနေနဲ့ကြည့်ပေါ့ဗျာဘုရားကညာနေနဲ့ကြည့်လိုက်တဲ့အခါကျတော့ရှင်းလိုက်အင်းဖောက်ပြန်သွားလိုက်ရှင်းရတာနေပြီမရှိရမ်းရှိရရနေပြီမရှိရမှုဆိုတော့သူတင်ကိုယ်ဘောလေးစွန့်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 မသွားလားမသွားပါဘူး။ဒါဖြင့်တင်ကိုယ်ဘောလေးစွန့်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 သွားတာ။အော်သူကအများရန်ထောက်ပြန်နေတဲ့စိတ်မှုကလေးပါလားလို့ဆိုရမဆိုလိုက်။ဆိုလိုက်တော့အင်းတင်ကိုယ်ဘောစွန့်တဲ့သဘောကြီးတင်ကိုယ်ဘောစွန့်တဲ့တရားကြီးဘုန်းကြီးတရားဓမ္မတွေပဲစဉ်းစားပါတော့တဲ့တင်ကိုယ်ဘောစွန့်တဲ့သဘောလို့ကိုယ်သေးသွားတယ်တကယ်လို့ပေါ်လိုက်သေးသွားဟမ်ဒီကကြည့်ရက်သေးပြန်ပြီဝေဒနာလေးတစ်ခုပေါ်လာပြီဒီကကြည့်ရက်စိုက်ကြည့်လိုက်ညာနေနဲ့အဲညာနေနဲ့ကြည့်တဲ့အချိန်သူကသေးသေးကလားမသေးသေးဘူးဟာကိုယ်သေးကိုကြည့်နေတာပါလားကိုယ်ဆင်းရဲကိုကြည့်နေတာပါလားသူများဆင်းရဲကြည့်တာလားညာနေနဲ့ကိုယ်ဆင်းရဲကိုမြင်တာလားအော်ဒါကအလုံးလုံးဆိုတာဒကာဓမ္မကိုကိုရှင်းကိုကြည့်ခိုင်းတာကိုဆိုတာဆုံးဖြတ်စေချလိုက်ပါပါလိမ့်နော်ကိုရှင်းကိုကြည့်ခိုင်းတာနော်တောင်းပြီဒါနဲ့ဆံဆရာရလို့ငွေဆရာရလို့ပိုးဆရာရလို့ကြည့်ဆရာရလို့ဆင်းရတာမဟုတ်ဘူးရှားပြီးတဲ့အထေကြီးကဆင်းရဲစစ်ကြီးရှားနေတဲ့အထေကြီးကသင်္ခါရရှိကြီးဆိုတာကျင်တတ်ပါအဲ့ဒီသင်္ခါရရှိကြီးမြင်တော့မှဩနောက်တခါဒီလိုတန်ရုပ်ရအောင်မယ်ဆင်းရဲရှိရမှာပဲမှန်ပါပါနောက်တခါတန်ရုပ်ရသင်္ခါရရှိခေါ်ရမယ်ဆိုတာမသိကြဘူးလားဒါပြန်ခေါ်ရစက်စိတ်တော်မူတယ်ဆိုတာပေါ်ကွာပေါ်လေးကဒီသင်္ခါရရှိကိုသင်္ခါရရောက်နေတဲ့ပုဂ္ဂိုလ်ကလူမိုက်กว่าအပြစ်တင်တဲ့ပုဂ္ဂိုလ်กว่าအဲ့လူမိုက်กว่าအပြစ်တင်တဲ့ပုဂ္ဂိုလ်กว่าလို့ပြောတာဒကာကျယ်လေးလေးနဲ့နဲ့ယုံမလားယုံပါပါဘုရားအဲ့ဒါကဘယ်ပုဂ္ဂိုလ်မှယုံကြည်လုံးဖုံးပြတ်ချက်ကြပါကြုံလို့နေတော့အလုတ်ခွန်ဝင်တဲ့ပုဂ္ဂိုလ်မှယုံပါပါဘုရားသုဒ္ဓမဝတိကဲမပါဘူးယုံပါပါဘုရားမြေသုံးပုံပြီးတော့အနိစ္စဒုက္ခအနတ္တတော့လက်မလုပ်ပါဘူးဆိုတဲ့လူမပါဘူးယုံပါပါဘုရားအဲ့ဒါအလကျော်သမားတွေဘာမှမဟုတ်ဘူးညာနဲ့ခန္ဓာကိုစိုက်ပြီးပြောတဲ့စကားမဟုတ်ဘူးစာပေါ်ဖတ်ပြီးပြောနေတဲ့သဘောသဘောကြအဲ့ဒါဒါကတဲ့ဓမ္မဝိတ္တကပုဂ္ဂိုလ်မျှတာဖြစ်ပြီးဓမ္မကရပုဂ္ဂိုလ်မဖြစ်ဘူးရှင်းပြီနော်ဒါကဓမ္မကဓမ္မတို့အခုရှင်းရင်းကဘာပြထားတော့မခုပြထားတာဓမ္မရုပ်ပြအဲ့ဒါရှင်ရင်းကနှစ်ခုပြတာကနာရီကိုပြထားတဲ့ဓမ္မတွေတရားနာနေတဲ့လူတွေကလို့ဒါကပညာနဲ့ပြောတာပညာနဲ့မှားလို့ဆိုဘုန်းကြီးကနာရီရှင်ရင်းကချထားတာနဲ့နာရီလို့ဆိုပြီးပြောကြခန္ဓာကိုကြည့်ပြောလဲဒါပဲရှိပါတယ်ခန္ဓာကိုကြည့်ပြောလဲဘာရှိပါလဲနာရီပဲရှိဒါပြန်တရားဓမ္မတွေဒီနာရီကိုယုတ်ကိုသာသာနံကိုကရဏသာပြီးခေါ်မယ်ယုတ်ကိုသာသာကနံကိုကရဏသာပြီးခေါ်မယ်ယုတ်ကိုချိန်ထားလိုက်စမ်းပါနံကိုကရဏသာဟောမယ်နံကိုကရဏသာဟောတော့
လွယ်ပါတယ်တဲ့ဘုန်းကြီးတွေဓမ္မတွေနာမ်ဥပဒနာထားဟောရတာအမှန်အမှန်လွယ်ပါတယ်နာမ်ဥကလူကြည့်ရမလို့လို့မေးတဲ့အခါကျတော့ဆရာကဓမ္မတွေရထားတဲ့ပန္ဓိရှိကောဆိုတဲ့ဆိုမှတ်တယ်မှန်ပါဗျာဓမ္မတွေပါတယ်ပန္ဓိရှိကောဆိုတာလေးမှတ်တယ်ခင်ဗျားတို့ကဖယားရှိဖို့နေတယ်ပန္ဓိရှိကောအကာလီကောအမလေးဖျားနာကြရင်ဒါရင်းကြရတာပဲ။ပန္နေတိကောအက္ကလိကောအိပတိကောဒါကြတော့သိရတာပေါ့ဗျာ။ဟဲ့ရောမာလာရှိရမာလာဆိုတာဒီနေ့ဝေခံပြ။ဒီနေ့ဝေခံပြမရောရမာလာရှိရမာလာဆိုတာပန္နေတိကောဒီပာမံပတ္တိတဘောပာမံကိုယ်တိုင်ပတ္တိတဘောမြန်ရှိကဲဆရာကြီးပြောရမှာလားကိုယ်တိုင်ဉာဏ်ကြည့်ရမှာဒီကစလွဲနေတာဟုတ်ပါဘူးပေါ်ကတည်းကတော့ပေါ်ပါဘူးတန်ဓိဋ္ဌိကောကိုပာမံပဋိတ္တဘောပာမံကိုယ်တိုင်ပဋိတ္တဘောခဏကနာမ်လေးဉာဏ်ကြည့်ခဏကပြောရရက်ကလေးဉာဏ်ကြည့်သူ့သဘောကိုသိအောင်ကြည့်ပာမံကကိုယ်တိုင်နော်ပဋိတ္တဘောကဉာဏ်ကြည့်ရဒါပြန်ကိုယ်တိုင်ဉာဏ်ကြည့်ကိုဉာဏ်ရုပ်ကိုဉာဏ်ကြည့်တဲ့ပုဂ္ဂိုလ်ကဉာဏ်ကိုရုပ်ကြည့်တဲ့ပုဂ္ဂိုလ်ကကိုယ်တိုင်ဉာဏ်ကြည့်နော်ဉာဏ်ကြည့်တဲ့ပုဂ္ဂိုလ်ကရုပ်ကြည့်တဲ့ပုဂ္ဂိုလ်ကအဲ့ဒါဘယ်ပါဠိတော်ကထွက်လာတာတော့တန်ဓေဒီကိုသေးလို့မပြောပါနဲ့ကျေကျေပြောပါနော်ဒဂရမတွေပါလေဟုတ်ခုခင်ဗျားတို့ဘုရားရှိခိုးလုံးနေလို့ကျောက်ကပြောနေဘုရားကိုယ်တော်ဉာဏ်ကြည့်လို့ပြောပါရဲ့ဒါနဲ့ဒါနဲ့ပူဇော်ပါ ਈ ဆိုတော့ခက်သဘောကျဒါရင်ဘယ်နဲ့လောက်ရမှာလဲဒါရင်ဒဂရမတွေကိုယ်တော်ဉာဏ်ကြည့်လို့ဟောပါရဲ့ဒါနဲ့အရှင်ဘုရားကိုယ်တော်ဉာဏ်ကြည့်တဲ့စကားလေးအရှင်ဘုရားရှိရုပ်ပါ ਈ ဖြစ်ချောမြာသိလားအတော်ကိုညံ့ပြနေတယ်ဆိုတာတော့ပေါ်ဗျာကဲဒါဖြင့်ဒကာကျော်ယနေ့ကဆာမူပြောင်းကြစို့ဗျာပန္နိတိကောကရုပ်ကိုပါလို့ရမလဲနာမ်ကိုရှင်းမလားဒကာကျော်ဒီဥစ္စာကဆရာသမားကောင်းနဲ့မကျင့်ရလို့ရှိရင်ဖယောက်ချက်ကိုလမ်းဆုံးနေရဲ့ဆရာသမားတော်နဲ့ကျုံပြန်တော့လေမညာပညာဆိုက်ရရဲ့ဆရာသမားတော်နဲ့ကျုံရင်မညာပညာဆိုက်ဆရာသမားတော်နဲ့မကျုံလို့ရှိရင်ဓမ္မနုတ္တိနဲ့လမ်းဆုံးရရဲ့ဆရာတော်သမားတော်နဲ့မကျုံရင်ဆရာတော်ဖြစ်တဲ့ဆရာနဲ့ကျုံရင်မညာပညာမှလမ်းဆုံးဘယ်ခလောက်သွားသွားအမှန်တမ်းရှားနာမတော်ဘူးလားအဲ့ဒါကြောင့်ဒကာဓမ္မတွေဒီနေ့ဒီတလုံးကိုရေးရေးလေးလေးပြောလိုက်မယ်လို့မှတ်ပါဒါအလုတ်ခွန်ပြနေပြီဘာလုပ်နေလဲအလုတ်ခွန်ဘိုင်းဒါဖြင့်ဒကာဓမ္မတို့နံတလုံးကိုခင်ဗျားတို့ကိုယ်တိုင်ဉာဏ်ကြည့်ရတယ်မယ်နာဆိုတဲ့ကခင်ဗျားတို့ဗန္နာပေါ်လာတဲ့စိတ်ကိုဝေဒနာတို့ဟာနန်းပါဝေဒနာတို့ဟာလည်းနန်းကြီးမှတ်ပါရဲ့ရဲ့အားလုံးရဲ့အားလုံးမရေခဏတွေမှာရားလာတယ်ဘုရားကရားတယ်လို့ပြောကြတယ်အဲ့ဒီရားတာတွေကဝေဒနာပေါ့ဗျာအဲ့ဒီရားတာတွေကိုဓမ္မတွေကကိုယ်တိုင်ကြည့်ပါကိုယ်တိုင်ကြည့်တဲ့အခါကျတော့ရားတာလေးဒီကားလေးကရားနေရားရားပြီလဲချုပ်တော့ကွာအဲဒီလိုတွေ့လိုက်တော့ရတာကဝေဒနာချုပ်တော့သွားတာကအနိစ္စအင်းဝေဒနာအနိစ္စတွေ့ဘင်းကိုယ်တိုင်ကြည့်လိုက်တော့ဘာတွေ့ပါလဲရတာကကြောက်ကြက်သွားတာဒါကြောင့်ပေါင်းလိုက်တော့အဲ့ဒါကိုယ်တိုင်ကြည့်လိုက်လို့မြင်သွားတယ်ဒါကြောင့်ဝေဒနာအနိစ္စဒကာဓမ္မတွေရင်းပြီကိုယ်တိုင်ကြည့်တာကမက်ကကိုယ်တိုင်ကြည့်တာကဟောမက်ရကိုယ်တိုင်ကြည့်တော့မရရတာကဝေဒနာလူရတာဝေဒနာနဲ့တူတာဘာမှတန်လျာမရှိနဲ့ရရဆိုတော့ဒုက္ခဝေဒနာ
ရတာကဒါလေးအခုဆွေချင်းကြီးရဲ့ဆွေချင်းမပြောက်ကွာပြောက်သွားတာပါလေပေါင်းလိုက်ဝေဃာနိစ္စကိုဘယ်လိုမြင်တော့ဆိုတော့ကိုယ်တိုင်းမြင်တာသဘောကျဘယ်လိုမြင်တာပါလေဒါဖြင့်သာမန်ပတ္တိသာမန်ကိုယ်တိုင်ပဋိစ္စဘောပြင်ရန်ရှိရမယ်ဆိုတော့ဝေဒနာနဲ့သူမြင်လိုက်အနိစ္စလည်းမြင်ပါဘူးဗျာသူများပြောလာကိုယ်တိုင်မြင်လိုက်ကြဒါပြန်ဝေဒနာအနိစ္စကအနိစ္စကိုယ်တိုင်မြင်တာကမက္ခဝေဒနာအနိစ္စကအနိစ္စကိုယ်တိုင်မြင်လိုက်ကြအင်းကိုယ်တိုင်မြင်ကြည့်လိုက်ကြလည်းမဉဏ်ရသာဓမ္မတို့ဘယ်လိုပါလဲဟုတ်လားတဏှိကိကောအာဃာလိကောယေတုမဖာမရလို့ရလိုက်ကြရမက်ကိုယ်ရင်ပါရဲ့မမပါဘူးလေဓမ္မနုပ္ပတိသွားဖြင့်ဓမ္မနုပ္ပတိဆိုတော့ဓမ္မထသွားဖြင့်ကိုယ်တော်ဉာဏ်ကြည့်လိုက်တော့ဝိပဿနာမက်သွားဖြင့်ကိုယ်တော်ဉာဏ်ကြည့်တော့ဒါဖြင့်ဒကာဓမ္မတွေပြောပါတော့မယ်ကိုယ်တိုင်နဲ့မြင်လိုက်ပါရဲ့တရားရှိနာမ်လေးတစ်ခုဒုက္ခဝေဒနာနာမ်လေးတစ်ခုကိုဝေဒနာအနိစ္စလို့ကိုယ်တိုင်နဲ့မြင်လိုက်ပါရောတဲ့ကိုယ်တိုင်မြင်တာကသံဒိဋ္ဌိကနော်ကိုယ်တိုင်မြင်တာကသံဒိဋ္ဌိကဆိုတာရှင်းနှံ့သွားဟောကိုယ်တိုင်မြင်လိုက်တာကဘာပါလို့သံဒိဋ္ဌိကဖြစ်သွားရုပ်ပါဘူးခင်ဗျားတို့ဘုရားရှိရွံ့နေကြတယ်တန်ဋိတိပြောပြီးတော့ဗါတဲ့အမရတော့ရတာသူတို့ရတော့ရတာသူတို့မလွတ်တတ်တာတခုပဲတော့ရတော့ရတယ်ဒါမင်းကြီးတွေသင်ထားလို့ဆရာသမားတွေလည်းသင်ထားလို့ရပါတယ်ဆရာရတာလို့ဘုန်းကြီးများကလည်းဖြည့်ဆည်းပြန်ပါပြီရတဲ့ခဲကအဖို့တန်တာကိုသုံးဖို့မှာဆရာတော်ပါဘုရားကြာအဖို့တန်တဲ့နေရာသုံးချပေရကဆရာသမားဤတာဝန်ဖြစ်နေတော့သံဃိကြီးပြောပြီးတော့ဗါရဲ့ဗျာအာကာလိကောအာကာလိကောဆိုတော့နဘာတိကရနေတော့အာကာလိကောအခါမင်းအကျူပြီဗါရဲ့အခါမင်းအကျူပြီဒကာဓမ္မတွေလည်းဒိဋ္ဌဓမ္မအကျူပြီကြိုက်တာနဲ့တော့အမှန်ကြိုက်တယ်အခါမနဲ့အကျိုးပေးတာဒကာဓမ္မတွေလိုက်နိုင်ရမယ်မနိုင်ပါဘူးလိုက်နိုင်ပါဘူးတရားဓိဋ္ဌိကဝေဒနာကဒုက္ခဝေဒနာကဒုက္ခဝေဒနာကဝေဒနာအနိစ္စကိုဒီကကိုယ်တိုင်မြင်လိုက်ကိုယ်ပိုင်မကနေမြင်လိုက်ဘူးလားမြင်တော့တာကသံဃိကပေါ့ဗျာမြင်တော့ပါလားလဲသံဃိကဖြစ်သွားပြီသဘောကျပြီသံဃိကပြီးတော့ဆွေရကနမရပြန်လိုက်တော့ပါလေအပ္ပန္နံရုပ်ပြရမယ်ဆိုတော့ဟောဒီဝေဒနာပြည့်စရာတဏ္ဍာလာတယ်ခေလံလုံးသူဖြစ်ပြနေတဲ့မက္ကကြီးမက္ကတဏ္ဍာဥပါဒံကံတွေကုန်ဖြတ်ချတယ်သဘောကျတဏ္ဍာဥပါဒံကံတွေပါလို့လေဆက်ပြန်တဏ္ဍာဥပါဒံကံတွေခင်ဗျားတို့ကံနာမှာအယိတ်တမတရားအနာဂတ်ကြောင့်ဖြစ်တဲ့အပယ်သွားမဲ့တရားသဘောပါအဲ့ဒါရှိလေသာသာအပေကတော့ပြိတ်သွားအပေရောက်ကြောင်းလာလိုက်တော့အပေကားကနေအဲ့ဒါကိုခရကဘယ်လိုဟောတော့လို့ဆိုတော့အကာလီကောကွာနဲ့ကျုပ်ပြီနဲ့အပေသွားမဲ့တရားတွေမရှိဘူးမပြောဘူးလားဒါကဘယ်လိုကြောင့်ဒီအကာလီကောလာပါလိမ့်မလဲလို့မေးဖို့မလိုဘူးအဲ့အိမ်ကြီးကကတော့မြန်မာနဲ့ဆွေနှမျိုးနဲ့တောင်းလိုက်တဲ့အခါကျတော့သူအမောကမအမောကောင်းဘူး။အမအိမ်ကမှလည်းအယူနာထားတယ်။မောတာကဘာဝင်လာလဲ။ဟဲ့တောင်းရှိလို့ဆိုတာက။ဒါကတရားယူတာကမဟုတ်ပါဘူး။ယင်းကြီးကမောတာခင်ဗျားတို့ဘယ်နဲ့ရှင်လဲ။မောတာကဒုက္ခဝင်လာအိမ်ကျတော့ဝေရဲအကောင်းကျတော့မရတော့မောရနဲ့ရှင်နဲ့တယ်အမောအကောင်းဟုတ်ပြီမလုပ်ဘူးလားအမောအကောင်းလို့ဆိုတော့ဒုက္ခဒုက္ခလောက်လိုက်တော့အဲ့ဒါယူထားပဲမထားဘူးလားအဲ့ဒီဒုက္ခဓာတ်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးလည်းသိတော်မူတာနဲ့မလို့တန်ဋိဋ္ဌိကောဖြစ်ပါအာဂါလိကောဖြစ်မယ်လို့ပြောရတယ်ရှိလားသူရည်ရှိလား
ta nói đi coi mà xem được chuyện, ủa cái này nhà mấy nhà ra hả mà? Ở đây ủa cái này nhà mấy nhà mà mày ở đây này, ác giả đi coi, tham ăn chưa có gì rồi, cái nào ủa cái này càng xuống hình nào? Sao quét ra chưa thấy? Đi ra đây là gì? Ai ông già ông mà đi, hỏi gì chứ cả? Đúng không? Vì nào chứ gì? Đúng không? Vì nào chứ gì? Cái thứ không ai được làm được đâu. Thế đó, đúng không? Vì nào vì nào vậy? Vậy là cái gì? Vậy là cái gì? Ở đây là cái gì? Cố làm gì anh chị? Bây giờ, cố làm gì anh chị lại cho? Bây giờ bây giờ chưa đủ ăn rồi, ăn thế gì cơ? Cố làm gì anh chị lại cho? Ăn thế gì cơ? Đang mang bát đi ra vào khu vực. Đang mang cố làm bát đi ra vào, về nhà đi chơi rồi, nhìn đi, nhìn mũi lại. Ăn thế gì cơ? Chơi bơi lại. Đã biết. Về nhà cố làm chơi chơi với chị em, để cái chú ấy bao chơi được. Nào cái này là mày. Bạn đi đi có chút giờ sẽ ra được bao giờ? Đã biết cái này là mày. Thế ai sẽ khổ bồ là lúc bên đây là. Thế ai sẽ hứa mà không nên làm số bao? Khổ như là khổ biết là gì? Vì muốn đánh tiền lúc. Khổ là khổ à? Chả mà lúc gì cao mà này? Chả mà lúc gì là cao mà đây là cái này mày. Thế bây giờ cái anh của mình bây giờ bút đại nó gửi cho mày nó gửi hoa thay ra về tâm tha cái bao rồi hoa thay ra về ấy gì tâm tha thì nhắm mà nhìn này theo thấy gì à nhân tập thế đấy hữu bất nào cái tông sa xem nào đó là tông sa hôm nay đi ra thay ra rồi tâm tha cái bao rồi ra thay ra giờ mới ra là lấy đi lấy đó cô lấy nhà lấy lấy đó về thế rồi Upadana dai yak dware phiram bo ru da ni da phin ya dharma ru sin ga sin ga ko le ma ya re ba ve na go chi ba chi ba nau da le chi de la ma chi ga ba ko ni ya ra la ya ra la ve na go ya ra la ba ba le ma chi ga ya ba la ဝေနာနိစ္စအဲ့ဒါကိုတန်ဋိဋ္ဌိကောလို့ဆိုတာကကိုယ်တိုင်ဉာဏ်ကြီးတန်ဋိဋ္ဌိကောကကိုယ်တိုင်ဉာဏ်ကြီးဒီလောက်တော့ကိုဝေနာအနိစ္စကိုအနိစ္စရှိလို့ရှိလို့အဲအနိစ္စရှိလို့အနိစ္စရှိတာဒါအစ်စ်တဘာကြအနိစ္စရှိလို့ငါကအနိစ္စလည်းမရှိဘူးအနိစ္စလည်းမရှိဘူးခင်ဗျားတို့ဖြစ်နေတာမရှိအနိစ္စလည်းမရှိဘူးအနိစ္စလည်းမရှိဘူးအဲ့ဒါကအနိစ္စရှိတာကိုတော့မရှိတဲ့ကာယတစ်ဖက်ကမရှိတဲ့ကာယမရှိဘူးခင်ဗျားရဲ့တစ်ဖက်ကရှိတာမရှိတာကဘာကြောင့်ခင်ဗျားကအန္တဘုဒ္ဓဇင်ကွဘုံငန်းကွသိတာလည်းမသိဘူးတပည့်သိတာလည်းမရှိဘူးသိတာလည်းမရှိဘူးသိတာလည်းမရှိဘူးဘယ်ခင်ဗျားတော့ဘယ်နှဖြင့်မနာနဲ့နော်မနာပါနဲ့တကားကြွေရကမ်းလို့ကမ်းနဲ့ပြောတယ်တပည့်ကြရပါဒါပြင်းတရားတော်မတို့ရတာရပါပါလိမ့်ဘုရားရတာလေကြောက်ကြရတာဒါပြန်ပေါင်းလိုက်အဲ့ဒီဝေဒနာအိစ္ဆာကိုအခုတော့ခန္ဓာကိုယ်ထဲမှာအဲ့ဒီနေရာလေးကိုညံဥတက်လိုက်ညံကြတဲ့အချိန်ကြီးရဲ့မရှိကောင်းပြတာပဲခါတပည့်ကြဝေဒနာအိစ္ဆာကအိစ္ဆာတပည့်ကြအဲ့ဒီနှစ်ချက်ကိုသိတာကမက္ခဖြစ်တော့ဘယ်ပါဠိတော်ပဲဘယ်ပါဠိတော်တိုင်းကိုအလုံးလိုက်တာပါလိမ့်မရောလို့ဆိုတော့ရုံးကြဘယ်ပါဠိတော်တိုင်းတန်တိရှိကုန်ကိုယ်တိုင်မြင်တာဗျာဘုရားဓမ္မတို့ပါလေကိုယ်တိုင်မြင်တဲ့အလုပ်ကိုခင်ဗျားတို့ဘုမလုပ်ကြသဘောကျကိုယ်တိုင်မြင်တဲ့အလုပ်ကိုဘုမလုပ်တော့ဘူးပဲသိကြရမယ်ဒါဖြင့်ဒုက္ခဝေဒနာဤအနိစ္စကိုဟောဒီကနေဒီကိုရင်ကြည့်တဲ့မက္ခလေးကဝင်လိုက်ပါရောမက္ခကဒီကမှာတဏှာဥပါဒံကံလာပြီ
ဒီတဏှာဥပါဒံကံနိုင်ခင်ဗျားတို့ဘယ်ခေါ်တော့မခေါ်ရဘူးအခုကောင်းနိုင်လေဒါပြန်လူသုံးခုကြောက်ဆက်သွားတာကအကယုတ္တရှင်းမလားဒီသုံးခုကြောက်သွားတာကရှင်းမလားဒါပြန်တန်ဓိဋ္ဌိကောရှိမှဟောဒီတန်ဓိဋ္ဌိကောရှိမှဒီအကယုတ္တဆိုတာဖြစ်တယ်တန်ဓိဋ္ဌိကောမရှိဘူးဒါကြောင့်နှလုံးသွင်းနေနိဗ္ဗာန်ရောက်နှလုံးသားနိုင်ကြရပါပြီ။ဒါပြည့်နေလို့ရတယ်ဆိုရင်ကြီးကျယ်လာပြီလား။အစရှိခြင်းတွေကကျော်တော့ပြောလို့။တဏှာဥပါဒံကံဆုပ်သွားပြီ။ဒီကံတွေကျိုးပြနေတယ်။အကျိုးပြနေတာဒီမှာခန္ဓာသာလေးတော့ခါကြည့်။မရတော့ခါကြည့်ဆုပ်ရပါခုံ။ခါကြည့်ဆုပ်တော့သရအောင်ဆုပ်။အဲ့ဒါပါခုံ။အဲဇရာဆုံးပေါ်မရဏရောအဲ့ဒါသာခေါ်ကြဟောတယ်လေဇာတိဇရာမရဏတွေသိရနိဗ္ဗာန်ဆိုတာတော့တန်ဓိဋ္ဌိကိုဖြစ်မှာဘုရားညာသိရမလားတန်ဓိဋ္ဌိကိုမဖြစ်ရင်ဒါဖြင့်အရာဓမ္မတွေအိဋ္ဌာအိဋ္ဌာကိုသတိစိတ်နေတာအလကားတန်ဓိဋ္ဌိကိုမဖြစ်ဘူးညာနဲ့ခန္ဓာကိုစိုက်ပြီးဒီမင်းကိုမိမဖြင့်ဒုတုပ်ပြီးခန္ဓာကိုစိုက်ပြီးရှိနေတော့ဒုက္ခဝေဒနာပေါ်လာတဲ့အပေါ်ရာဝေဒနာပြက်တာအိဋ္ဌာဝေဒနာအိဋ္ဌာဒုက္ခဝေဒနာပေါ်ရာနဲ့ပေါ်လာကဝေဒနာပြက်တာကအဲဒါဝေဒနာအိဋ္ဌာဥပ္ပဒဝေဒနာပေါ်ရာနဲ့ပေါ်လာကပေါ်လာတော့ဝေဒနာရောက်ရတာကအဲ့ဒါလေးတွေစိုက်ကြည့်ရတဲ့ပုဂ္ဂိုလ်ကတော့ဝေဒနာလည်းမြင်လိုက်အိဋ္ဌာလည်းမြင်လိုက်ဝေဒနာလည်းမြင်လိုက်အဲ့ဒါကဆိုကြတယ်တန်လို့ရှိပေါ်ကိုယ်ရင်းမြင်ပြီရင်းပြီကလားဘာပါလဲလို့ဆိုမြန်မာလူပြန်လားရှင်ကိုယ်ရင်းဝေဒနာလည်းတွေ့လိုက်ပါလေကိုယ်ရင်းအိဋ္ဌာရောဒါကြောင့်တန်လို့ရှိပေါ်ဆုံးရာဇဝေသိရတဲ့ကြရားရလားဒါဖြင့်တန်ဓိဋ္ဌိကဖြစ်လို့ရှိရင်ပရိစ္ဆေသမုပ္ပါဒ်သွားစီအက္ခာလိကောတန်ဓိဋ္ဌိကဖြစ်တဲ့ပုဂ္ဂိုလ်ပါဒီကဝေနာနိစ္စဒီကမက်ကတော့ဖြစ်မဖြစ်ရသနာဥပါဒံကဆက်နေလို့ရတယ်သူကမလာလို့ရှိရင်ဝေနာဖြစ်เสียသနာသနာဖြစ်เสียဥပါဒနာဖြစ်เสียကာမပေါ်လာမယ်သဘောကြလားဒါကြောင့်ဓမ္မတို့တန်ဓိဋ္ဌိကောဖြင့်အတ္တလီတော့အခါမင်းရှိသေးတယ်ရံသူတော့ဆိုမတူဘူးလားဘာဒီပါလိမ့်ညာရံသူတော့သေးတယ်ဆိုတော့ရင်းနေလားရံသူတော့သေးတော့ကိုရံသူတော့ဖြူရမယ်အကျိုးကိုဇာတိဇရာမရဏကိုလာရင်ဒါဖြင့်ရံသူသေးတော့ကြောင့်ရံသူနဲ့ရန်သူကြောင့်ဖြစ်ရမယ်တို့ဓမ္မကျက်သုံးချက်လဲကြောက်ခတ်တယ်။တပည့်ကရန်သူကြောင့်ဖြစ်ရမယ်ဓမ္မကျက်သုံးချက်ကိုအဲ့ဒါလက်ကျေရှာဘာဖြစ်လို့ဒီဟာတွေကြောက်ကြရပါလိမ့်မလဲလို့လက်ကျေရှာတော့ပန်ဒိဋ္ဌိကတလုံးကြီးလိုက်ဘာကြဘာမိလိုက်လို့ပါလဲဒါကြောင့်ဓမ္မတွေအိမ်ကြလို့ဖြစ်စေဒီမှာပဲဖြစ်စေခိုင်းထံဒီကလာဝိပဿနာရှုဆိုတာခင်ဗျားတို့အဲ့ဒါတွေကပြင်သေးကျင်သေးတယ်ခါကျွဲပြင်သေးကျင်ဘယ်လိုပြင်သေးကျင်လဲလို့ပြောတော့ဒကာဓမ္မဝိပဿနာရှုဆိုတာကိုယ်အာစာရီပြီးစောင့်နေရမယ်အသေးစိတ်မျိုးဘယ်လိုယူထားကြဒီမှာကြောင်းနိုင်နေဖြစ်နေလေတဲ့ဒကာဓမ္မဝိပဿနာရှုပါဆိုတော့ကိုယ်စိုက်ပြီးရှုနေရမှာဘူးဗျာဒီကမှငါကြောင်းကငါစောင့်တယ်စောင့်နေရမယ်တကယ်ဆိုတော့ကိုယ်ကရှိမှဥစ္စာကအမျိုးရှိနေတယ်အရှိခံမဲ့ဥစ္စာကတခါတလေမှလာတဲ့အခြေတွေရောက်မရောက်ဘူးလားအဲ့ဒါဥပါဒနာရှိတယ်လို့ဘောကရေးကအာလုံးမဆုံးခဲ့ရင်ချမ်းမဟုတ်ပါဘူးမဟုတ်ပါဘူးတဲ့တရားရေးကမဟုတ်ဘူးတဲ့ဘယ်လိုမှမဟုတ်ဘူးလို့ဟောရတာလည်းမလဲတဲ့အမေးထုတ်ခဲ့ဘယ်တော့မှတော့ရှိရရှိမှရှိနေတာနောက်ကပေါ်ရပါရှိရ
xin mà xin nhà nóc cả bò em mà xong nhà mà là rồi tôi nóc cả lấy em mà là cái gì xong thì rồi bố bà đi tôi lấy gì ra chưa là tôi nóc cả âm mưu lấy em mà không ra đây là âm mưu lấy ra ha ra làm mà rồi lấy ra nè mấy cái này quá cay xong xin nhà mà cay chứ tôi bố bà đó là bà bây giờ chẳng những đi chơi anh đi ra đây tham gia được mà nhiều nhiều mấy yêu nè mấy yêu nè vài giờ nữa sẽ đó ai yêu như gì vậy nè ai làm như cả mà chết đi họ ai làm gì thì nghe cái gì lại ai làm gì cho ai yêu như gì gì đó rồi thì ai đi làm sao ai yêu như gì vậy nè ai làm như cái chưa cái gì à bọn em mà cái làm sao mà nhà là hoa bò là làm nó cái này mà bò là làm nó cái này cái gì chưa cái được mà thì giờ con sống sống đi đi mà tu cho mình được phải chứ lại nó sống đi mà cô nhớ như thế là anh mới được cái mà thế nhớ như được con sống như thế bây giờ là thế u bác nói sửa ra cái đó mà rồi anh nhớ được cái sống đi như thế mà là đúng mà u là ra như thế hậu quả gì vậy lại như thế mà là u anh ấy sợ gì rồi anh ấy sợ gì à nếu mà lấy cái này, hứa đâu có gì đâu, đâu có gì cả. Ở đó đâu có gì đâu nè, đâu có gì đâu nè, đủ xin nào đủ. Đâu có gì đâu cả, đâu có gì cả. Thế nên ở đó mà đủ gì cả đâu, khó khăn. Ai cũng nói gì để xử lý gì đấy, qua để xử lý cả. Mà đủ gì đâu cả. Ở đó đủ sao này mà là hứa gì là gì mà. Nào này là, ra đây là nào để giải thay. Thầy anh em đi đi đây mà đi. Mà mang chú mà mang chú anh em đi bà. Đó bà lúc đó đi nó. Mà mang chú mà mang chú anh em đi bà. Nghe ra là nghe mà mà. Thế nghe ra nghe ra là. Chú ta chạy chào. Thế mà chạy. Hả đi bà. Cô ra nghe em chí em hả đi. Bó là đi. Sở ra thầm nghe được đi. Ê đó. Thế là ai nó mà ra. Quê nà ra. Chị ta ra. Quê nà. Tiếp đá ra. Em đưa ra đưa ra đây. Ồ, anh ấy sợ sợ. Đá vô. Dùng anh chạy chú lại. Đó bao giờ? Nó chạy ra. Giờ ra đây ra. Thu ra dư ra sợ. Giờ ra này ra. Còn quên là anh ấy sợ. Quên là anh ấy sợ này. Thằng nhà đưa ra. Tụ gà tia lại. Cô gà lại lại. Tụ gà tia lại. Cô gà lại lại. Đưa lên đi bà. Xem là. Ai nga tia lại. Ai nga tia lại lại lại. Ai nga. อารมณิกะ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 อารมณิก
တဏ္ဍာဥပါဒာကံမလာဘူးလားဗျာဓာတိကရာမရဏဒါကသူဆုံးတယ်သူဒိဋ္ဌံဆိုတာဘာကြားလဲဝေဒနာပြည့်စုံတဏ္ဍာပြည့်စုံဥပါဒနာပြည့်စုံကာမဘဝပြည့်စုံဓာတိကရာမရဏသဘောကြဒါကမိစ္ဆာပရိဒါတဲ့ကမိစ္ဆာကမှန်ပရိဒါကဒူလန်းနေသွားဒါမှချင်းသဘောကျပရိစ္ဆေသမုပ္ပါဖြစ်ပြန်တိုင်းသွားရင်မှချင်းပေါ့ဗျာသဘောကျကဲနန်းပရိစ္ဆေသမုပ္ပါကထုံးကြတယ်နန်းသွားနေတယ်ဒါကမသွားရအောင်နန်းခန္ဓာအစဉ်ဆက်ကိုဆက်ကြောင်းနေဆိုပြီးကြလာကိုယ်ပေါ်မှာဒုက္ခဝေနာပေါ်တယ်ပေါ်ရာဝေနာပြက်ကြရအဲ့ဒါလေးသမ္မာပတ္တိကဘောလို့လဲဆိုတာပရိစ္ဆေဘောလို့လဲဆိုတာမမြင်ဘူးဒါပြန်အမြင်ခံရတာကအနိစ္စဉာဏ်ဉာဏ်ကအမြင်ခံရတာဉာဏ်ဉာဏ်ကမဟုတ်ဖြစ်တော့ဘုသံဒိဋ္ဌိတော်ဖြစ်ဖြစ်သူများပြောလို့ပြီးတာလားသာမန်ကိုယ်တိုင်ပဋိဒါဘောရရှိမိတာလားဘောဘောဘောဒီကကြေသူများပြောတာများဟုတ်တယ်လားဘုရားနာတာလားကိုယ်တိုင်ဉာဏ်လားဩဒါဖြင့်ဘုရားရှင်ကိုရမေကြီးကလည်းဒိဋ္ဌာရမောအလိုရှိဒိဋ္ဌာရမောပတ္တရမောဝိရိကရမောဓမ္မစက်ကြရတဲ့ပုဂ္ဂိုလ်ဒီပါဠိလိုရှိတယ်ဒိဋ္ဌာရမောကိုရမေအောင်လို့ပါပ
ဘာသာကမောကုသနာကလေးပြည့်စည်ရတယ်အောင်ပြည့်စည်တယ်ဆိုလို့ညံရောက်ပါမယ်ဝိရိယဓမ္မတော့ဒုညာပြမဟုတ်ဘူးကိုယ်ရှိရင်ဖြစ်ပြီးပြောသွားတာဟာဒုညာပြမဟုတ်ပါဘူးလာမမြင်လာနဲ့ဆိုပြီးကိုယ့်အကိုဆုံးနေကြရတယ်မှန်ပါဘူးသဘောကျဒါဖြင့်နေရာဓမ္မတို့တန်ဋိဓိကောဖြစ်ပါလားဖြစ်ပါဘူးဒါကြောင့်ဥပဒနာဆိုတဲ့နေရာဓမ္မတို့စောင့်ကြည့်ရမှာလားတဲ့ဟိုဖြစ်ပေါ်တာကိုနောက်ကပရိစ္ဆေသမုပ္ပါဒ်ဆဲရမှာလားဘုရားရဲ့နောက်သာပြိဿသမုပ္ပါဒ်ဆရာမဒါပြန်ဥပဒနာရှိတာဘယ်ကျိုးမှာတော့လို့မေးလိုက်တော့မှယနေ့ကတည်းကရှားလိုက်တော့ကိုယ်ခန္ဓာအဆက်ကိုကိုယ်ဆက်တာဆရာပေါ်ပါဦးပေါ်ပါဦးကိုယ်ခန္ဓာနောက်ဆက်မှာဦးကိုယ်ကိုယ်တိုင်ဆက်တာကိုယ်ခန္ဓာနောက်ဆက်မှာဦးဒီကောင်မရှိဘဲနေရင်တည်းကဆက်သွားမယ်ဝေဒနာပြည့်စရာဘာမှဟောမရှိဘူး။တဏှိတုကမဝင်လိုက်ဘူး။တဏှာပြည့်စရာဥပါဒနာပြည့်စရာကာမဘဝပြည့်စရာဟောဇတိကရာမရဏဆိုတော့ဒီဘဝလားနောက်ဘဝလား။နောက်ဘဝဆိုတဲ့ကဒကာရမတို့တဏှိတုကမဖြစ်တဲ့ပုဂ္ဂိုလ်ကပဋိစ္စသမုပ္ပါဒ်မပြတ်ဘူး။တန္တရာဆက်ဆရာမလား။တန္တရာဆက်တာကျေနပ်ပလား။ဟောတန္တရာဆက်တာသမယတို့ကကျုပ်နောက်ဘဝတော့ဖြစ်ရမှာကြောက်သေးတယ်။အမှန်နောက်ဘဝဖြစ်ရမှာသူကကြောက်သေးတယ်ပြော။ကိုယ်သာသမီးကြီးတွေကဆက်ဆူးဆူး။ဆက်ဆူးဆူးတွေမှာမင်းတို့ဝမ်းနဲ့ငါဝမ်းရမှာကြောက်သေးတယ်။သူကပြောတယ်။အမေဖေရပါဗျာ။မင်းတို့ဝမ်းနဲ့မှာငါတို့ဒီဘဝကြောက်လို့လူငယ်ပြည့်ဖြစ်ရမှာငါသိကြောက်တယ်။အသားလို့ပြော။မပြောဘူးလား။ပြောတာပြောတယ်ဒီသာသမီးလေးကိုသူခင်ကလားမခင်ဘူးလားလို့မေးတော့ဘယ်နဲ့ပြောပါလဲ။ဒီခင်တနာတနာပြည့်စရာဥရနာပြည့်စရာကာမဘဝပြည့်စရာအာသုကလူဝင်တဲ့ကိုဇာတိတော်ပြ။သူပြောတာနေတာကိုသူဖြတ်တယ်လို့မလုပ်ဘူး။သူကြောက်တယ်လားပြော။ခင်ကတော့ကိုယ်ခန္ဓာ၏ဝေဒနာနှိစ္စကိုကိုယ်တိုင်ဉာဏ်ပြစ်လိုက်တဲ့အခါကျတော့ပြောနေတဲ့သူဝန်းကောင်းနဲ့မဝင်ဘူးဝင်တဲ့တရားကသေသွားတယ်ဘုရားတဏှာချုပ်ဥရံချုပ်ကံချုပ်မျက်ကဖြတ်ဆိုင်ပြောနေလို့လူသေးလားအဲ့ဒီလိုလုပ်ကြကြမှာခင်ဗျားတို့ကပြောနေကလေးပေါ်လောမနေကြမှာနဲ့နားလည်လားဘုရားကျေကောင်းကောင်းကျေနပ်တာကောင်းပြီဒါဖြင့်ဓရမတို့မျိုးလုံးကဖြတ်ခနဲ့ရှိလိုက်နော်မြင်နာရမှာကြဆိုတော့ကြောင့်မြင်ပြီးမြင်တဲ့စိတ်ကလေးကမျက်လုံးထဲမှာဖြစ်မျက်လုံးထဲမှာမဖြစ်ဘူးအဲ့ဒါဥပ္ပခါဖြစ်ပြန်နားတိုင်းကြားပြီးကြားပြီးပြတ်သွားတာလေဟာဥပ္ပခါဖြစ်ပြန်ငကောင်းနဲ့နာမနာမှုပြတ်သွားတာဘယ်ဘောမှာဆော့ဆော့ပြီးပြတ်သွားတာသဘောကျအာလုံးပုဂ္ဂိုလ်တွေကိုကာမတရားပဲလို့ထားထားပြီးပြတ်သွားတာရောအဲ့ဒီဥပ္ပခါလေးလာတိုင်းလည်းပေါ်လာတဲ့ဥပ္ပခါပြတ်တာကသဘောကြဒါပြန်သစ္စာရာဥပ္ပခာပြတ္တရာနိစ္စသဘောကြအဲ့တော့ဘယ်ပါဠိတော်နဲ့ကြည့်ကြမလဲကျေကျေရုပ်ပါဘာနဲ့ကြည့်ကြမလဲတန်ဖိုးကြီးကဆရာညမာလည်းပြန်လာမှကိုယ့်အပြက်ကိုကိုယ်ကိုယ်နဲ့မြင်ကြည့်ရသဘောကြကိုယ့်အပြက်ကိုကိုယ်ကိုယ်နဲ့မြင်ကြည့်ရမယ်ကြည့်လိုက်တော့ကိုဒဂရမတို့အပြည့်နဲ့မဲ့တန်းတော့တန်းသွားတော့ဟိုတဏှာဥပါဒံတန်လာပြီမလာတော့ဒါမကောင်းသေးဘူးမကောင်းတဲ့အကြောင်းကိုလာသေးတယ်မလာတော့ဘယ်နဲ့ဆိုကြဒီလိုမဆိုနဲ့အတ္တာလူကောအခါမနဲ့ကျုပ်ပြီအခုရှိရခုမလာတာနော်အခုရှိတာနဲ့ဘယ်လိုမလာတာလဲအဲအဂ္ဂရိကောဆိုတာသိကြပြီနော်ဘုရမနာလို့အဂ္ဂရိကောဖြစ်ရတာပါလေတဏှာအဲတဏှာဥပါဒံကံလာရဲ့ဒါပြန်ဒီမကောင်းဆောင်ကုန်ခုလာရဲ့မကောင်းဆောင်ကုန်ခုမလာတာဒီတန်ဋိဓိကောဖြစ်လို့မလာတာတန်ဋိဓိကောကမဖြစ်ရင်လာမယ်ဆိုတာမသိကြဘူးလားသိရမလားဒါပြန်ဒါကဓမ္မကိုတန်ဋိဓိကောဆိုတာဥပဒနာရှိရဖော်အဂါလူကောဆိုတာဥပဒနာရှိရင်မင်းတို့အနာကအကြောင်းကိုပုံပြီးသိလိမ့်မယ်လို့ပြောတာသဘောကျတန်ဋိဓိကောကဘာဟောတာပါလို့
ဥပါဒနာရှိတဲ့ကသံဃိတိကပြောင်းလို့ဒါကြေဥပါဒနာရှိတဲ့ကသံဃိတိကပြောင်းလို့ပါဆိုတော့လောက်ခဲ့ပြီရှိတော့ဘာရှိပြင်းလို့အာသာလူတော်ဆယ်အမြန်မလာဒီမှာပြေဆယ်ကြီးဘာသာချုပ်သွားတယ်ဒနာဥပါဒံတန်ချုပ်ဒနာဆုပ်ရင်လည်းလုပ်ရတယ်တန်ချုပ်တော့သဘောကျဒါကြောင့်မိဒါဟုတ်တယ်မဟုတ်တယ်စဉ်းစားကြည့်တော့ဇာတိကရမရဏလာမလားမလာတဲ့ဇာတိချုပ်ကရချုပ်မရဏချုပ်ကဘာခေါ်ရဟုတ်ဒါပြန်တန်လို့ရှိတော့ဖြစ်မှာအာကာလူတော့သုံးခုပြတ်တယ်အာကာလူတော့ဖြစ်မှာတဲ့ဟောဒီသစ္စာကဟောဒီယောဂီပုဂ္ဂိုလ်အေးလေးလာတဲ့ငါနိဗ္ဗာန်စီလာတဲ့ဟောဒီယောဂီကြည့်နေတဲ့ပုဂ္ဂိုလ်နိဗ္ဗာန်ကအေးလာခဲ့ပါပတ္တငါရှိတာနေပါဆိုင်ပါနိဗ္ဗာန်ကခေါ်တယ်တပည့်ကတန်လို့ရှိတော့တဲ့ပုဂ္ဂိုလ်မှခေါ်တယ်နော်သူကောင်းနေတဲ့ပုဂ္ဂိုလ်ကိုသံဃာ့ဒီကောဖြစ်တဲ့ပုဂ္ဂိုလ်ကြတဲ့တရားလေအခါဒီကောဆိုတဲ့တရားသုံးခုကရှိသေးရဲ့မရှိတော့ဘူးဒီကနိဗ္ဗာန်ကမပေါ်ဘူးလားအဲ့ဒါနိဗ္ဗာန်ကအေးဟိလာခဲပတ္တငါ့ရှိနေပါကြီးငါ့ရှိနေပါငါငဲတဲ့နေပါလို့မခေါ်ဘူးလားအဲ့တော့နိဗ္ဗာန်ကသူ့ဟာသူအာယုံဖြစ်နေခေါ်ရမှာနိဗ္ဗာန်အာရမဏဓိဋ္ဌိတူသူကခေါ်ပါခင်ဗျားတို့ကလုပ်ခွင့်ရတာပန္နိတိကပြောင်းလုပ်တာခင်ဗျားတို့တာဝန်မိဘကခေါ်ရတာကသူတာဝန်အဲ့ဒါပန္နိတိကဖြစ်တဲ့ပုဂ္ဂိုလ်ကမိဘကအေးလာခဲ့ပတ်ပတ်မျိုးပါထိုင်ပါရှိပါသဘောကျဘယ်ပုဂ္ဂိုလ်ခေါ်လို့ရှိပါလိမ့်ပန္နိတိကပုဂ္ဂိုလ်ကဒကာကျော်ကအေးပတိကောကခေါ်တာအေးလာခဲ့ကပတ်ပတ်နောက်ရှိသေးပါမိဘကလေမိဘကဘယ်လိုခေါ်လို့လာရဲ့ဘာသာရှင်တွေကသဘောကျအေးပတိကောဆိုတာသဘောကျမိဘကဘယ်လိုခေါ်လဲလာရဲ့ဘာသာရှင်တွေကအင်းဒီပုဂ္ဂိုလ်ကြီးများခေါ်ပါလိမ့်အော်တန်လေးကြီးပြောဆိုတဲ့ကိုယ်တိုင်ခုနကပြည့်ပြည့်မြင်တဲ့ပုဂ္ဂိုလ်ကခေါ်တာဟုတ်လူလုံးခေါ်ပါရဲ့လားလို့မေးသဘောကျဒါဖြင့်ဒါကြီးဥပဒနာလုပ်ရင်တန်လေးကြီးကပြောအောင်လို့ဘာမအာဃာရိကဖြစ်မယ်အာဃာရိကဖြစ်ပါအိပတိကောဆိုတဲ့နိဗ္ဗာန်ကလာခဲလာခဲလို့ခေါ်ပါတယ်သဘောကျနိဗ္ဗာန်ကိုသွားလို့ရောက်အောင်မလားသူခေါ်လို့ရောက်အောင်ပါဒါဖြင့်ဘယ်လိုပုဂ္ဂိုလ်ခေါ်သလိုဗန္ဓိရိကဖြစ်တဲ့ပုဂ္ဂိုလ်ခေါ်တယ်ဆိုတဲ့အိမ်ပေါ်မှာဝိပဿနာရှိကြပါကျောင်းပေါ်မှာရှိပါကျောင်းမှာရှိပါရှိတဲ့ပုဂ္ဂိုလ်ရဲ့နိဗ္ဗာန်ကခေါ်ပြီသံဃာကြီးတို့ဒီလိုရှိနေတော့ဖြင့်ဘာလို့ဒီလိုရိစက်နေတဲ့ပုဂ္ဂိုလ်အဲ့ဒါလည်းခေါ်ရလို့ရှိရဲ့ဟိုအပေလေးကလာနေပါလေဥက္ကမျိုးဝိမှုကအဲ့ဒါခင်ဗျားတို့ကဟိုမျိုးရိုးခေါ်ကံကကြားကျင်လိုက်အေးကျန်တဲ့နိဗ္ဗာန်ခေါ်တာမကြားကျင်လို့ရှိရမယ်တန်ဋိဋ္ဌိကပြောမလို့နဲ့တန်ဋိဋ္ဌိကပြောလို့နိဗ္ဗာန်ကဒေသခေါ်တယ်သဘောကျလားအဲနာယူရှိဒီနေ့ဒီပင်တော့ကြပါ